မင်္ဂလာပါရှင်မမအီချီတဲ့ဒီမှာအယုတ်လေးတွေမီလင်းနဲ့ဒီမှာပါအထုပ်ကြီးပြမယ်နော်လိုအထုပ်ကြီးတစ်ထုပ်ပါပါတယ်အီချီတဲ့ Angel Tree program ကရတာပေါ့နော်ဒီလိုတစ်ထုပ်ရဲ့အခုပဲပြန်ရောက်တာမေမေတို့ဈေးသွားရင်းနဲ့တပိတိဟာလေးတစ်ချက်ပြမယ်ပဲ Okay အမမီးပြီးတော့ဒီမှာဒီလိုလေးစပိန်လေးပေါ့နော်ဒီလိုလေးတစ်ခုပါတယ်အဲ့ဒါဆိုတော့ဒါလေးကိုအဘောက်စိလုပ်မယ်တပည့်လုံးမလားကြည့်အောင် Okay ရှယ်ပဲအဘောက်စိလုပ်မယ်ဒီတော့ဟိုခွာလို့ဒါလေးချက်ပြီးပါလားကက်ကြည့်မတွေ့ဘူးဒီထဲမှာဘာတွေပါလဲဆိုတာကြည့်ကြမယ်တူတူကြည့်ကြမယ်ဒါကအီချီရဲ့တုံနံပါတ်၄ပေါ့နော်ဒါကဖောင်တင်လေးကမမအီချီရဲ့အသက်ရောဟိုပါတော့ဗာလဲလိုအပ်တဲ့ information ပေါ့နော်အကုန်ပေးထားရတာဆိုတော့သူတို့ကသိပြီးသားဒါသုံးထည့်ရွယ်မိန်းကလေးတို့လက်ဆောင်ဆိုတာပေါ့နော်ကဲဖောက်ပါပြီရှင်ဝါဒါတွေပါလေတူတူအိုးအဲ့ဒီလည်းပါတယ်တော့ဝါဒီပါလားအိုးသိစားပဲထုတ်တာဒီမှာပါဒီမှာကစ်ချင်ရတော့ဒါမျိုးအိမ်မှာရှိတယ်အော်အီချီရဲ့စရင်ထဲမှာလေ तू ကအဲ့လိုဘားလေးလိုချင်လဲဆိုတော့အီချီက kitchen ဟင်းချက်တာကြိုက်တော့မမေက kitchen နဲ့ပတ်သက်တာလေးယူချင်တယ်ပေါ့နော်ပြီးတော့အနွေးတဲ့ဆိုလဲအင်ကြီးဆိုင်တွေမေးတယ်ခဏတော့ပါလို့တော့မေးတယ်ဒါပေမဲ့အော်ဒီမှာပေးတယ်တော့ဒီမှာ kitchen နဲ့ပတ်သက်တာဆိုအော်မမအီချီမှာရှိပြီးသားပဲဒီမှာပကံဆေးတဲ့ဆက်ကလေးတစ်ခုလက်ဆောင်ခွဲရတယ်ဒီပါသမီးလိုချင်တဲ့ဟာလေးနော်ဒီမှာပြန်ရိုင်းမယ်ဒီမှာငါဒီမှာပြန်လိုက်ဒီမှာတူပဲမမအီချီမှာလဲဒါတစ်ခုရှိတယ်ဒါပေမဲ့မမေကလည်း kitchen ဆက်ကလေးယူမယ်လို့ပြောလိုက်တယ်ဆိုတော့သူတို့ဒါပေးခဲ့တယ်ဒါလည်းဈေးကြီးတယ်နော်ဒီကောင်လေးအထဲမှာအခု24ခုပါတယ်အများကြီးပဲနောက်တစ်ခုကပါလဲဆိုတော့အိုးဒီမှာပါအယုတ်ကလေးအကောင်းစားလေးတွေနော်သူတို့ပေးတဲ့ဟာလေးတွေကလေဒီမှာဒါလေးရယ်နောက်တစ်ခုဒီမှာအယုတ်ကလေးပြီးတော့လေမမီးကပြောလိုက်သေးတယ်သူတို့ယူမဲ့အယုတ်တွေထဲမှာဒေါ်လေးတွေအယုတ်လေးတွေယူမယ်လို့လည်းပြောလိုက်တယ်ဒါလေးလည်းပါမလေးမောလိုက်တာအခုဈေးဝယ်ပြီးတော့ပြန်ရောက်လာတာပေါ့ဒီမှာလည်း kitchen နဲ့ပတ်သက်တဲ့ဟာပဲဒီမှာဒါလည်း kitchen နဲ့ပတ်သက်တဲ့ဟာပဲဟင်းချက်တဲ့ပစ္စည်းလေးတွေဒီမှာသမီးဒီမှာဟိုဟာလေးဟိုဟာမုတ်လုတ်တဲ့ဟာလေးတွေထင်တယ်ဒါလေးရယ်အင်ကြီးလေးလည်းတစ်ထည့်ပါတယ်ဒီမှာအနွေးတယ်လေးတစ်ထည့်ပါတယ်အနွေးတယ်တော်မတော်ကြည့်လောက်အောင်လေမမေကတော့ဟိုဟာ3နှစ်ဆိုင်လို့ပြောလိုက်တယ်ပေါ့နော်အဲ့ဒါလေးစပိန်လေးတစ်စီးပါတယ်ဆိုတော့မစိုးဘူးပေါ့နော်ရှေ့အကောင်းကြီးရသူတို့ပေးရတာဒါကလေကိုမအင်ကြီးလေးချစ်စရာလေးဒီမှာပန်းရအောင်လေးသမီးလေးမကြည့်အောင်ဒါလည်းစီးကြီးရောစီးအကောင်းစားပဲ 3D size 3နှစ် size လေးသူတို့ကလေခလေးကိုလေ0ကနေ12နှစ်အတွင်းထိရှောက်လို့ရတယ်ပေါ့နော်ဒီ Angel Tree program ကလေသူကလေရှောက်တာကနောက်မှမင်းမင်းတိတိကျကျလေးပြန်ရေးပြပေးပါမယ်ကဲအခုမှပြန်ရောက်တာဆိုတော့ဈေးဝယ်တဲ့ဟာလေးတွေပိတ်လိုက်ပါဦးမယ်အဆုံးကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်မမီတီကိုကမ်းမောင်းပြပြလိုက်ဒီမှာကမ်းမောင်းပြပြလာဗီဒီယိုလာအိုးဒီမှာမမအစ်ချီကျော်လာမစက်ကြောင်မပါရှင်မမီလေးတော့ဝီဒါလည်းစီကြီးမှာဝယ်လို့ရှိရင်လေကဲမမအစ်ချီတော့ခရစ်စမတ်လက်ဆောင်လေးတွေအကောင်းစားလေးတွေအများကြီးရလိုက်ပါတယ်ကျေးဇူးတင်ပါတယ် bye bye see you လို့ကျေးဇူးတင်ပါတယ်နော်